အလုံးနာတော့ရနေဖန်အစားပြီးတော့လှုပ်လာကြမလို့ရဘူးအထက်ကညသားရကိုမိနိုင်ကြီးကလာမှလူစုလူဝေးလှုပ်လို့မရဘူးကိုင်းမကူနေလို့ပြောတယ်လော့ဒောင်းကဘာလဲငါနားမလဲဘူးငါလည်းမသိတော့ဘူးဆရာကျွန်တော်အလုံးမရှိဘူးအလုံးဘယ်လိုလုပ်မလဲအာကျွန်တော်မလုပ်လို့မသိရမှသမစားဖို့လည်းမရှိဘူးဘယ်လိုလဲရရမလဲအဲငါလည်းမသိဘူးကွာပါမလည်းမပါဘူးခမင်းစားလို့လည်းမကောင်းဘူးနက်ပန်တိုင်းဝတ်တာပြပြစက်တာပြပြတောက်ချက်ချွေးရမယ်ငါလည်းစားချင်တာပဲလေအမေရောချက်မချွေးတော့နာညီလိုက်တာဟင်နေလို့စားချင်တာပဲလားမပြောနဲ့နော်ငါ့မှာဒီမှာတွဲနေရတာနဲ့တမှုနေ့ဖေကလည်းမိုးချုပ်ဝီပြန်မလာသေးဘူးငါချက်ဖို့ပေးရမယ်တပတ်စာနေလို့တိလာအမေကလည်းအားနေအချဲနဲ့ပဲအချိတ်ကုန်ແນ່ງາອາລໍລະມາບ່ຽວແນ່ລະງາເຊຖໍລະແລະປ້າໃຫ້ນີ້ລູອັດແບງາຫີກະກອງເຊຈຸຍນີ້ລະບໍ່ເຮົາຫຼາອະຄຸນີ້ດີນີ້ງາຕິດຊ້າໂພລະອະມັນລະຕິດຊ້າລະແດ່ປີຫັນນີ້ມາແບຕິດຂົວຂົ່ງແຕວ່າລະງາມາຍິນນາລະບໍ່ສົ່ງບູງາອາລໍລະມາບ່ຽວແນ່ແກຕາອາຈາໄປບີ້ລະໄປບີ້ເພີ້ລະປຽບໄວ້ມາແດ່ລະສຽມມາບ່ຽວແດ່ຜູ້ຊິນແດ່ເຈີຜູ້ແມ່ແດ່ອະຕະມີຫໍບູວ່ານອກສົງດີເດວ່າຕາມາຊິကဲအဲ့ဒါစိတ်ညစ်စရာဘာယောဂါဖြစ်နေမှမသိဘူးအခုလည်းတရေကြားနေတယ်ကုံစုံဆိုင်တွေပိတ်မဲ့ဈေးတွေလည်းပိတ်မဲ့တဲ့အဲ့တော့မနေ့ဖက်ကြားလို့ရှိရင်လည်းဝယ်ချင်းစရာရှိရင်ဝယ်ထားဖို့မှပဲလေကုကနာခနာစေဝါလူစုလူဝဲဆောင်စားပါနာစီချောင်းဆိုရင်အုံထားပါနာစီချောင်းဆိုရင်ဟောရမနလေကိုခဏခဏစေပါလူစုလူဝဲဆောင်စားပါနှခေါင်းပိတ်ပါလားကွာနေပြန်ရရင်အလောက်သွားစရာမလိုတော့ဘူးတဲ့အစိုးရအမို့ပါဘူးအထက်အမိုက်လာမသိဘူးလာပြီးတော့အမိုက်ယူကြလူစုလူဝဲလုံးလုံးမရတော့မမလာတာပါဟယ်လိုပြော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 မယ်မနေ့ပြန်ကြရင်အလောက်သွားလို့ဆရာမလိုတော့ဘူးငါလို့လည်းဖယားလို့သွားလို့ဆရာမလိုတော့ဘူးတဲ့အထက်အမိုက်လာတယ်လူစုလူဝဲသွားလို့မရတော့ဘူးဟာလူစုလူဝဲမရလူစုလူဝဲလုံးမရတော့ဘူးအဲ့ဒါလည်းမနေ့ပြန်အလောက်သွားလို့မရမနေ့ပြန်နေစပြီးတော့မေးမနဲ့အိမ်မှာပဲလို့ဆရာစီဆက်လို့ရတယ်အဲ့ဒါပြောတာမေမဘာပြောတာလဲအလုံးမရှိဘယ်လိုစားတော့မလဲဟာငါဘာနဲ့စားငါဘယ်လိုသိမလို့ငါလည်းအလုံးလို့တော့ပဲလေသူကအလုံးရခါလေအလုံးမလို့ခါတော့ငါဘလို့မလဲလို့ဟာငါတခုတော့စဉ်းစားတယ်အလုံးမရှိရင်ငါဖုန်းကြီးကဘုရောဆုံးကကြောတော့နေတော့ငါစာကျူလို့ရတယ်ငါစမလေးအမှုသမားများဖောက်ချင်ဖို့မယ်လေပါလေးနဲ့ဝင်နိုင်လို့လားဟဲ့နေရောစောမတွေ့တော့ငါဖိုးကြီးကူပြီးထွက်လာတာနင်းနဲ့မရခင်ကွာဘယ်နေရလဲဟမ်ခုနရလေမလေးဒါနဲ့များလာပြောစကားမများနဲ့ဘယ်မှာလဲပတ်စံပေးထောက်ပါတော့ဟာဆက်ထွက်လာတာလေဒီနေ့ကဟဲ့ဘာလို့ရောင်းအရက်တော့လာပဲမတော့ဖွဲ့တာလေဟုတ်ဟုတ်ဟဲ့ဘာလို့ရောင်းလို့တော့ပြောညမမြားနဲ့နော်ဟမ်တကယ်ညမမြားနဲ့ဝယ်လိုက်လိုက်ဘာလို့ရောင်းဘာရောင်းလို့ဟာဘယ်လိုဒီမှာဝယ်ထားတာလဲဘယ်လိုပဲဘယ်လိုကြည့်ရအောင်ဖွင့်မယူရအောင်လားအမေဒီလိုညာလာပြီးတော့ဆွဆွလိုက်သေးတယ်ဘယ်မှာရောင်းလဲဘာလို့ဆိုငါအဲ့ဒါမဆက်ရနေခုနမယူလာလို့လားဟမ်ညမမြားနဲ့ပေးမသိဘူးနင်ယူရတော့ဘူးကျမလဲပတ်သက်ထောက်လာပြောအရင်အကောင်တန်းလိုက်ဟလာဒါတော့ဒီအဲ့မဝင်နဲ့တော့အတင်မထွက်ခမင်းလည်းမစားနဲ့တော့အဲ့လက်ပြမလာနဲ့တော့ဟာဘာဖြစ်လို့ငါ့ငါကလာလဲငါပတ်သက်နဲ့ဖေးလိုက်မှာလားတော့လာပြီးတော့ပတ်သက်လည်းမပါဘူးပါလေငါနဲ့ပတ်သက်ဖေးလိုက်ပြီမပေးရဘူးဟမ်မပေးပေးရပါလားလို့ပြောနေဟာညမများနဲ့တော့ပန်းညမများလေငါသိတယ်ငါပတ်သက်နိုင်ပါပြီပါမမနိုင်ဘူးအဲ့ဒါမရှိတော့ဘူးရော။ဟမ်။ပြင်မလာနဲ့
妈嘞！喂喂，端，端去呀，端。这不要了吧？那没办法，举报去呗。爸妈那么叫。说年年那边的怎么骂我？爷们来。哎，来啊！怎么没杀呢？喂喂，端，爷们来嘞。哎，哎。那快不？啊。这我不会。啊。碰见两个说。我啊，你说没得住的，俺们吸引住不行了，这，这我俺老爸没法为挨住呀，这，这没骂我，没劲，哎呦我的妈，哎呀，啊，骂了吧，爸就没骂，对吧？
တယ်ချက်နေကြလည်းမပြီးသေးဘူးလားသားပြီးမှပဲစောင့်နေတယ်ဘယ်လိုလဲမမေစောင့်နေတာလေမမေပြန်လာစားမှာပေါ့မမေကလည်းသွားတာကြာလိုက်တာပြန်သွားနေလည်းမသိဘူးပဲစားရတာကြာတယ်မမေကလည်းသွားတာကြာမှကြာเออเปลี่ยนล่ะพี่เอ้ยเปียวไม่နေတော့อาล่ะเลยตะมี้อ๋อแม่อเมย์สร้างเนี่ยดิตะมี้ตะโอแทบแล้วยืนนี่เตะล่ะเอ้ยดิมาเซเว่นทอดเลยดิทอดไปสั่นเลยยะเลยဆိုပြီးတော့ตั้วล่ะเตะไอ้มูบาบ้าทําไม่ลาอูตาเลยดินี่อเมย์อ่ะดิยาไอ้มูสิตั้วล่ะตรุ้งอ่ะสีวีมั้ยสั่นวีมั้ยဆိုပြီးတော့ตั้วล่ะเลยเออบาไม่อยากแกกูตรุ้งบาပြောเลยဆိုတော့ဆေးရည်ကြိုသွင်းရမယ်เนาะဆေးရည်ကြိုပေးရမယ်အဲ့တော့ဆွဆေးရည်လည်းပေးရမယ်အဲ့ဒါမှပေးမှာအမေသွားတာဘာပါသွားလို့လဲအဲ့ဒါကြောင့်ဘာမှမပေးဘူးနောက်တစ်ခါသူတို့ကပြောတယ်မိုးဆုံမပဲဦးစားပေးတယ်သူတို့လည်းဝင်နေတာပဲသူတို့အမျိုးတွေပဲဝင်နေကြတာလားမသိဘူးငါပါလေငါလေးကြီးရနဲ့မရတော့ဘူးလားအဲ့ဒါဆိုငါလေးကိုငါပေးတရားတော့မှာပေါ့အမေကလည်းနမိတ်မရှိနမရှိပါလေလိုက်ပြောနေတယ်ဟဲ့ဘာလို့နမိတ်မရှိနေမှာမရှိရမှာတော့နေပြန်အမှုတမားပဲလေတိတ်တော့လေအေးတာပေါ့အဲ့ဒါမှငါတို့ဆန်ရမှာထောက်ပဲ့ကျင်ဝင်ရမှာပေါ့အခုဘာစားပြီးပြီလေကဲအဲ့ဒါမှဘာရှိလဲတော့မသိဘူးနော်အမေပြန်ကြည့်လိုက်အောင်မယ်ရှိတာလေးနဲ့ပဲဆန်ကြံပြီးတော့အမေလောက်ကြွေလိုက်မယ်နော်အထဲဝင်မယ်ဘာလို့လဲမသိဘူးဘောလေချောပါရကွာမိုင်းမရရင်ပြီးပြီးတော့အိမ်စစ်မှာအဲ့ဒါကွာเย่ยักเวอโชยมูเรบอง่าวลาพาวเรบอนามเมมาเรเซมเวเรจางเปซเวมซีดีกาลาเรโลฟินะกาซอบอฟินอเฮ้เมมาเอเฮ้ยอกยาปาราวีตะกาเปเมาโอพาเปลี่ยนลาละเฮ้เมมาซีเปลี่ยนลาละเวเมมาไม่ติบุเทนမမရရင်ပြည်လို့မမအိမ်ထဲမှာပြေးဝင်လာအိမ်စစ်မှာအိမ်ခါရလေအဲ့ဒါရက်ွယ်အုပ်ချုပ်မှုတွေဟာရောက်ကြောက်ခေါ်ပြီးတော့ကောမသူကစေနိုင်လေးနိုင်လော်တော့လော်တော့တာမိမသိဘူးလားတဲ့အဲ့တော့ရောက်ကြောက်ဖမ်းလာအခုမှမပြန်ရောက်လာပြန်ရောက်ပြန်ရောက်လာပြီမမတကားဖွင့်ပေးမဖွင့်ဘူးပြန်မလာနဲ့ပြောရတယ်လေသွားခြင်းနေရသွားသွားသိလိုက်ပါဘောလာလေမမရဲ့ကဲမလာနဲ့လုံးလုံးလာလဲအရစ်ပဲတောက်တယ်ပတ်စံလဲတပြားမလဲပေးရမဘူးတွားမဖွက်ပေးဘူးအဲမဟုတ်ဘူးမမရဲ့တငါလာမပြောနဲ့လာမပြောနဲ့ခလေးအိပ်ပြီလားအိပ်ပြီဟမ်အိမ်မဲမရှိဘူးဟမ်မဟုတ်ကဖွက်ပေးမဖွက်ဘူးခလေးဆာတော့တွားတွားကြံတွားတွားပေးကြိုက်တဲ့နေရာမှာတွားပေးလိုက်နော်ဘာငါပစ္စည်းအားရချေတော့သူအဲ့လိုစကားနဲ့မပြောဘူးလားအခုကပစ္စည်းမပေးတာအလုပ်လည်းမရှိတာဟဲ့လို့ပြောမမမမဟောဘာလို့လုပ်တာမသိတာဟောငါကဘာစမအမချိန်ကြိုက်တယ်ဘာလို့ကျွန်တော်လူကြီးရလာဖောင်းလာဘာလို့ရောဘာဟဲ့မမငါဘုံပဲအေးအာငါဘုံပဲဟောမလားဒါနေမမဟာငါမင်းတို့မသားစုရမှာငါမရှိရင်မင်းတို့ဘလို့ဖြစ်ရလဲယောငါဘောလည်းတော့ဖောက်စီလဲဟာယောလည်းဘောပြရပါနေတော့မှမငိုပြရတော့ဟာချာဟာဘာမတော့ပြရတော့ဘာလို့ရှိရရရရငါအိမ်တော့မှလည်းဝင်လို့ပြဘူးไอ้เสมาเอ๋อเลยอู้ชุบเยมูล่ะเสยมูใหญ่มูอ่ะง่าล่ะพังว่ะง่าออกตะนาลูกเด้ง่าเปลี่ยนลูกไปล่ะอู้เอ๋อก็แล้วเปลี่ยนหมดรู้ไม่เอาใช่เหรอล่ะ
ငါမမလည်းငါ့ကိုပြောတယ်။နင်ကဘမသုံးမကြလို့လားနင်သတ်သိလိုက်တဲ့။သတ်သိလိုက်တော့ငါသတ်သိမှာငါသိပြမှာ။ငါသိတဲ့ခါကျရင်နင်တို့မိသားစုတွေနင်တို့ကောင်းမှလို့ရှင်က။ရတယ်ခေတ်ကမှငါသိရတယ်။အသေးပြလိုက်မယ်နင်တို့တိကဟမ်။မမငါ့ကိုမတူမသားနဲ့ပြောဘူးတော့။ငါနင်ဘယ်မှာတော့ဖော်ဖီလာပြရကျန်တော့ငါဖီပြရမယ်ပြငါဖီပြရမယ်ဟမ်ဘူးလေလေတော့မလို့လေဟမ်ငါမမဖော်ဖီလာလို့ပြောတော့ငါဆွေးကြွချပြီးသတ်ဖီမှာဟောဘူးလေတိမ်မဲ့လူတော့ကျွန်တော်တက်မရလည်းမကောင်းဘူးကျွန်တော်ဒီမိကြီးလေးပြရဟမ်ပေးလို့မရဘူးလေဘာဖြစ်လို့လဲပေးလို့မရဘူးငါလက်စွပ်နဲ့ဘာမှမမီရဘူးအဲ့တော့ငါ့ကိုမွေကဲပြီးသင်မှာပေါ့ဟောဆွေကြွချသိမ်းမဲ့လူကမွေကြိုက်ပြီးသိမ်းမှာကြောက်တယ်ဟုတ်တယ်လေ